What happens on the From this house, he had sought to help this country connect to the wider world and to give voice to Burma's particular brand of dynamic non-alignment, not taking sides between the superpowers, but at the same time playing an increasingly active role in support of regional and global cooperation. ဒီတန်းနေတော့တူတောင်းဝင်ယူတဲ့ဟာတော့ဝေါ်လေဗယ်မှာတောင်းဝင်ခဲ့ပြီသူလက်ထက်မှာပဲဒီကျွားရေးခင်းလို့ခံနေတယ်ဝါစီကြီးဖြစ်လောက်တဲ့လူကလို့ခံနေတယ်ပါဝင်ပြီးရှင်းခဲ့တာဒီကေအဲ့တော့အဲ့ဒါတွေကလည်းကျွန်တော်တို့ဒီနိုင်ငံရေးဖြစ်စင်မှာကျွန်တော်တို့ပြင်ပါတယ်အဲ့ဒါတော့ကျွန်တော်တို့တက်ရတော့ဒီကလည်းစံပြပုဂ္ဂိုလ်တွေဖြစ်ရပါတယ်ကျွန်တော်တို့မြန်မာပြည်ရဲ့မြန
ဲ့ပုဂ္ဂိုလ်ကြီးတယောက်အနေနဲ့ဒီနိုင်ငံတကာအရေးတွေဖြစ်ရှင်းပေးခဲ့တယ်ဆိုတဲ့ဟာကဒါကျွန်တော်မေ့လို့မရဘူးအမှတ်တရဖြစ်ရသင့်တယ်ပေါ့နော်ဒါတစ်ခုပေါ့ဒါတော့ပို့ပြီးအရေးကြီးတာကတော့ကျွန်တော်တို့မြန်မာပြည်မှာရှိတဲ့ကျွန်တော်တို့လူငယ်တွေနောက်မျိုးဆက်သစ်တွေအနေနဲ့ကျွန်တော်တို့မြန်မာပြည်မှာဒီလိုလူမျိုးတယောက်ရှိခဲ့တယ်ငါတို့မြန်မာတွေရဲ့ကဘာပေါ်မှာဝင်ဆက်ခဲ့တယ်မြန်မာပေါ်မှာဒီလိုဦးဆောင်မှုတွေပေးနိုင်ခဲ့တယ်ဆိုတဲ့ဒီစိတ်ဓာတ်တွေကိုကျွန်တော်တို့ကသွင်းနိုင်မှုလို့လေဒါတွေကျွန်တော်အထူးယူနိုင်မှုလို့လေဥဒမွေးနေ့တော့မဟုတ်ဘူး။ဥဒမွေးနေ့ကဇန်နဝါရီ22ပေါ့နော်။ဒါပေမဲ့ကျွန်တော်နေ့တိုင်းဒီမှာဥဒမွေးနေ့နဲ့ကတ်တဲ့ဒီတစ်ခုမှာကျွန်တော်ကျင်းပရဲခဏလေး။ကျွန်တော်တို့ကဒီဥဒပြားတိုက်ကိုဥဒနေ့အိမ်ကိုပြားတိုက်အနေနဲ့ establish လုပ်တာ3-4နှစ်လောက်ရှိပြီ။ဒါပေမဲ့ကျွန်တော်တို့ကမျော်လင့်တာကဒီနေရာပြားတိုက်ပဲမဟုတ်ခင်လေတကယ်ပညာရေးနဲ့ပတ်သက်တဲ့ center တစ်ခုဖြစ်ဖို့ discussion center ပေါ့ဒီမျိုးစုံလာနိုင်တဲ့ဆွေးနွေးနိုင်တဲ့ center တစ်ခုဖြစ်ဖို့ကျွန်တော်တို့ကြိုးစားနေတော့အထူးသဖြင့်ကတော့လူငယ်တွေအတွက်လူငယ်တွေတွင်ရတဲ့ဥတ္တအကြောင်းသိရင်လည်းဒါ inspiration နဲ့ရနိုင်မယ်လို့ကျွန်တော်ကထင်တယ်ဥတ္တကလည်းပန်းနွတ်တော်မြို့လေးရနေတယ်ဆယ်နှစ်အတွင်းစကားနဲ့တနည်းတော့သွားပြီးသူကမှကြာအရင်ကြုတ်ဖြစ်သွားတယ်ဆိုတော့လူငယ်တွေများအတွက်လည်းဒါ inspiration တွေတခုလည်းဖြစ်နိုင်တယ်လို့ထင်တယ်ဒါပေမဲ့အဲ့ဒီအပြင်လူငယ်လာပြီးဥတ္တအကြောင်းလေ့လာတဲ့အချိန်မှာဥတ္တအတွက်ရေးကြီးတဲ့ issue တွေပေါ့နော်လူခေရေတို့ဘာဝပိုင်းရေးပတ်ဝန်းကျင်ဒီသိရေးတို့ငြိမ်းချမ်းရေးနဲ့ပတ်သက်တဲ့ issue တွေကိုလည်းနားလည်ပြီးတော့ဒီချိန်မှာဗမာပြည်အတွက်အရေးကြီးတဲ့ကာလမှာဗမာပြည်နဲ့လည်းကိုယ်တို့ဆိုင်နိုင်လဲဆိုတဲ့ဒါလေးလည်းအများပေါ့နော်အထူးသဖြင့်လူငယ်တွေလည်းသိ